Shalan chami jabazi, Buddha Bada Englisa, Dansajazu, Buddha Bada Englisa Salada, Teroleki Paulavi, Tignido, Buddha Bada Englisama, Buddha Bada when Buddha Bada Aya, Ludadriha, Nimyate Suri Chow, Lila Jame, Ludadriha, Druye. အရှင်သခင်ဖြစ်တယ်လူသားတွေဟာလူသားထက်မြတ်တဲ့သူတို့ရဲ့ကံတရားကိုဆုံးဖြတ်ပေးမယ်တခြားတကုရှင်မရှိဘူးဆိုတဲ့ဗုဒ္ဓဘာသာဝင်တွေရဲ့ယုံကြည်မှုအကြောင်းကိုလေ့လာကြမယ်ကိုယ့်အကိုပဲကိုယ်ွယ်ကြဖို့ကိုယ်ွယ်ကြဖို့အားကိုးကြဖို့တခြားကိုယ်ွယ်စရာမရှိဘူးအားကိုးစရာမရှိဘူးဆိုတဲ့အကြောင်းမရှိဘူးဆိုတာကိုယုံကြည်တဲ့အကြောင်းဗုဒ္ဓကလည်းပဲဒီတိုင်းဟောခဲ့တဲ့အကြောင်းလွတ်မြောက်ရလမ်းဒုက္ခကလွတ်မြောက်ဖို့ဆိုရင်ကိုယ်တိုင်ပဲကြိုးစားရမယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားအားပေးခဲ့တဲ့အကြောင်းသွန်သင်ခဲ့တဲ့အကြောင်းကိုလေ့လာကြမယ်မြတ်စွာဘုရားဟာဆရာပဲဖြစ်တယ်လမ်းပြပေးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်သူပြပေးတဲ့လမ်းဟာနိဗ္ဗာန်တပည့်ညွတ်တဲ့နိဗ္ဗာန်ကိုရောက်ရှိနိုင်တဲ့အထိရောက်တဲ့အထိပြပေးတယ်ဆိုတဲ့အကြောင်းအဲ့ဒီပြပေးတဲ့လမ်းကိုရှောက်ရမှာကတော့မိမိတို့ကိုယ်တိုင်ပဲဖြစ်တယ်ဆိုတဲ့အကြောင်းကိုလေ့လာကြမယ်အဲ့တော့ကဲစကြစို့ man's position according to Buddhism is supreme according to ဟိုနေ့ကလည်းပထမဆုံးခေါက်ကဒါလေ့လာပြီးပြီအရာ man's position လူတွေရဲ့အဆင့်တန်း according to Buddhism ဗုဒ္ဓဘာသာအရ is supreme ဆိုတာမြင့်မြတ်တယ်လူတွေရဲ့အဆင့်တန်းဟာဗုဒ္ဓဘာသာအရတော့မြင့်မြတ်တယ်တဲ့လူဘဝမြင့်မြတ်တယ်ပေါ့နော် man is his own master လူသားတွေဟာသူတို့ရဲ့ကိုယ်ပိုင်ရှင်သခင်ဖြစ်တယ်တဲ့ there's no higher being there is no higher ဒီထက်မြင့်တဲ့ဟာမရှိဘူးor power တကုရှင်မရှိဘူးတဲ့ that sits ထိုင်နေတာ in judgment over his destiny judgment ဆိုတာအဆုံးဖြတ်ပေးခြင်းအဆုံးဖြတ်ပေးဖို့အတွက်ထိုင်နေတဲ့တကုရှင်ဆိုတာမရှိဘူးတဲ့ over his destiny ဆိုတာကံတရားသူလုပ်ထားတဲ့ကံတရားတွေအတွက်အဆုံးဖြတ်ပေးမဲ့တကုရှင်ဆိုတာမရှိဘူးတဲ့ကိုယ်ပိုင်ပဲကိုယ့်ရဲ့အရှင်သခင်ဖြစ်တယ်One is one's own refuge. One is one's own refuge. မိမိဒီသားလေမိမိရဲ့ကိုယ်ွယ်ရာ refuge ဆိုတာကိုယ်ွယ်လားဒီနေရာမှာတကယ်အင်္ဂလိပ်စာအစစ်ပဲအဲ့ဒါ one is one's own refuge ဒီ American English ဆိုရင်တော့ you are your own refuge လို့တူပဲမိမိဒီမိမိရဲ့ကိုယ်ွယ်ရာအကိုရာခိုလုံရာပေါ့နော် refuge ဆိုတာကိုယ်ွယ်ရာအကိုရာခိုလုံတာတူပဲ Now who else တခြားဘသူရှိသေးလို့လဲတဲ့ could be the refuge အကိုစရာခိုလုံစရာတခြားဘသူရှိမှလဲတဲ့ကိုယ့်အကိုပဲအကိုရမယ်တဲ့ said the Buddha ဘုရားကပြောခဲ့တယ် Now he admonish ဆိုတာဆုံးမတာတဲ့ ADMONISH admonish ဆုံးမတာနော် he admonish his disciplesတပည့်သူရဲ့တပည့်နောက်လိုက်တွေကိုဆုံးမတယ် to be refuge to themselves ကိုယ့်ဟာကိုယ်ပဲအားကိုးကြဖို့ကိုယ့်ဟာကိုယ်ပဲယုံကြည်ကြဖို့နော်ဘုရားကသူ့တပည့်တွေကိုဆုံးမတယ်တဲ့ never ဘယ်တော့မှ to seek ဆိုတာရှာဖွေတာ seek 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 ဆိုတာရှာဖွေတာ never to seek ဘယ်တော့မှမရှာကြပါနဲ့လို့ဆုံးမတယ် refuge အာကိုရာနော်အာကိုရာကိုမရှာကြနဲ့တဲ့ refuge in နော် refuge in အာကိုရာကိုမရှာကြနဲ့ or help အကူအညီမရှာကြနဲ့ from anybody else တခြားဘသူစီကမှနော် anybody else anyone else လို့လည်းပြောလို့ရတာပဲနော် from anybody else ဘသူစီကမှတခြားဘသူစီကမှအကူအညီတွေနော်ကိုယ်ွယ်ရာတွေအကူအရာတွေမရှာကြပါနဲ့ကိုယ့်အကူပဲအကူကြပါလို့ဒီလိုပြောတယ် he taught he ဆိုတာဒီနေ့မှာဗုဒ္ဓကိုပြောတာ
Buddha ye nanzabo, no? He taughtဆိုတာ teach taught ကလာတာသင်ပေးတယ်ဟောခဲ့တယ်ပေါ့နော် encourage အားပေးတာ encourage ဆိုတာအားပေးတာနောက်တစ်ခါ stimulate နှိုးဆွပေးတာတဲ့နော်တက်ကြွစေတာတဲ့ stimulate ဆိုတာအဲ့တော့ he taught he encouraged and stimulate each person လူတိုင်းကိုအားပေးတယ်နှိုးဆွပေးတယ်ဟောကြားပေးတယ်တဲ့ဘာလို့ဖို့လဲ to develop himself ကိုယ့်အကိုတိုးတက်ဖို့အတွက်တိုးတက်အောင်လုပ်ဖို့အတွက်နော် to work out လှုပ်ဆောင်မှုအတွက် his own emancipation ဆိုတာလွတ်မြောက်ခြင်းကိုပြောတာနော် his own emancipation ကိုယ့်ရဲ့လွတ်မြောက်မှုအတွက်ကိုယ်ပိုင်စူးစမ်းအားထုတ်ကြဖို့နော်ကိုယ့်ရဲ့တိုးတက်ဖို့အတွက်ကိုယ်ပိုင်စူးစမ်းအားထုတ်ကြဖို့အတွက်ဘုရားကသင်ပေးခဲ့တယ်အားပေးခဲ့တယ်စိတ်ကိုနှိုးဆွပေးခဲ့တယ်နော် for man has the power လူမှာစွမ်းအားရှိတယ်တဲ့ man has the power လူမှာစွမ်းအားရှိတယ် to liberate လွတ်မြောက်ဖို့အတွက် himself သူဟာသူလွတ်မြောက်ဖို့အတွက်လွတ်မြောက်စေဖို့အတွက်စွမ်းအားရှိတယ်တဲ့ from all bondage ဆိုတာဒီနေရာမှာဝဒုက္ခလို့ပြောမှာပေါ့နော်အဲ့တော့ဝဒုက္ခမှာလွတ်မြောက်ဖို့အတွက်လွတ်မြောက်စေဖို့အတွက်လူမှာစွမ်းအားရှိတယ် through မှတဆင့်ပေါ့နော် through his own personal effort ဆိုတာကြိုးစားအားထုတ်တာ his own personal effort နော်သူရဲ့ကိုယ်ပိုင်ကြိုးစားအားထုတ်မှုမှတဆင့်ဒုက္ခမှာလွတ်မြောက်နိုင်တဲ့စွမ်းအားရှိတယ်တဲ့နောက်တစ်ခါ and intelligence ဆိုတာဉာဏ်ပညာနော်သူရဲ့ဉာဏ်ပညာသူရဲ့ကိုယ်ပိုင်စွမ်းရည်မှတဆင့်ဝဒုက္ခမှာလွတ်မြောက်အောင်ကြိုးစားအထောက်နိုင်တဲ့စွမ်းရည်ဟာလူသားတိုင်းမှာရှိတယ်လို့ဘုရားကပြောခဲ့တယ်နော် The Buddha says ဒီနေ့မှာ SAY say နောက်တစ်ခါ The Buddha ကတဆူရဲမို့ကြောင့် subject ကနေလို့ SAY ဆိုတဲ့ verb မှာ S ထည့်ပေးရတယ် SAY မှာ S ထည့်လို့ရှိရင် says မဟုတ်တော့ဘူး says The Buddha says you should do your work ကိုလုပ်ကြပါ for the Tathagata ဆိုပါဠိကိုပါဠိတိုင်းပဲသုံးတယ် Tathagata ဘုရားပေါ့နော်အဲ့ Tathagata ကတော့ only teach the way ဘုရားတို့မြည်ဒီမှာ only teach the way way လမ်းကိုပဲ teach သင်ပေးတယ်အဲ့လိုမှမပြောချင်လည်းပဲ Tathagatas only show the way ဒီလိုလည်းပြောလို့ရတာပဲเนาะ Tathagatas ဒီနေ့မှာ Tathagata မှာ s ပါတယ်အဲ့မှာနောက်မှာ s ပါရင်ညတော့ပြန်တော့အဲ့ဒါအများပဲဖျားတို့မြည်သည်ပေါ့เนาะ Tathagata ဆိုတာဖျားကိုကိုစားပြုတာဖျားတို့မြည်သည်မှာလမ်းကိုပဲသင်ပြပေးတယ်teach ကသင်ပြပေးတာ teach သင်ပြပေးလို့ပြောရင် Tathagatas only show the way လမ်းကိုပဲညွှန်ပြပေးတယ်ဒီလိုလည်းပြောလို့ရတာပဲเนาะ if Buddha is to be called savior ဗုဒ္ဓဟာခေါ်မယ်ဆိုရင်တဲ့ဘယ်လိုခေါ်မလဲ savior ဆိုတာ kaidention ဖြစ်နေပဲခေါ်မယ်ဆိုရင် at all it is only in the sense เนาะအဲ့တော့တနည်းအားဖြင့်ပေါ့เนาะတနည်းအားဖြင့် he discovered discover ဆိုတာရှာဖွေတွေ့ရှိသည်တဲ့เนาะဒါရှာဖွေတွေ့ရှိတာပေါ့ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားကရှာဖွေတွေ့ရှိတယ်ပဲဒီလိုပဲသုံးတာ invent လို့မသုံးဘူး create လို့မသုံးဘူးเนาะအဲ့တော့ show the path လမ်းကိုညွှန်ပြတယ် to liberation လွတ်မြောက်မှု nirvana နိဗ္ဗာန်ဆိုတဲ့လွတ်မြောက်မှုလမ်းကိုညွှန်ပြပေးတယ်ရှာဖွေတွေ့ရှိတယ်เนาะနိဗ္ဗာန်ဆိုတဲ့လမ်းကိုမြတ်စွာဘုရားကရှာဖွေတွေ့ရှိတယ်ပဲပြောတာကာဘာဆိုတာဖုံးအုပ်ထားတာမမြင်အောင်အဲ့ဒါကို discover ဆိုတော့ဖုံးအုပ်ထားတဲ့ဥစ္စာကိုဖွင့်ပြလိုက်တယ်လို့ပေါ့ဖွင့်ပြလိုက်တယ်လို့လှန်လိုက်တယ်လို့ဖြစ်တာကိုအဲ့ဒါ discover လို့ခေါ်တယ်အဲ့ဒါ discover ဆိုတာရှိပြီးသားအရာကိုပဲမဖြစ်လဲဘယ်သူမှမမြင်နိုင်ကြလို့အဲ့ဒါရှာဖွေတာကိုပဲအဲ့ဒါ discover ဖြစ်တဲ့ဥစ္စာကို discover လုပ်လိုက်တာအဲ့ဒါเนาะရှာဖွေတွေ့ရှိတာ
ပြတဲ့နိဗ္ဗာန်လွတ်မြောက်ရာနိဗ္ဗာန်လမ်းကိုညွှန်ပြတယ်နော်အဲ့ဒါကိုပဲ savior ကယ်တင်ရှင်လို့ခေါ်နိုင်တာပေါ့တဲ့နော်အဲ့တော့ but ဒါပေမဲ့ we must treat the path ourselves အဲ့ဒီလမ်းကိုတော့ငါတို့ကိုယ်တိုင်ပဲရှောက်လန်းရမယ်မြတ်စွာဘုရားကပြရုံပဲပြတယ်အဲ့ဒီပြတဲ့လမ်းကိုဘယ်သူရှောက်ရမလဲကိုယ့်အကိုပဲရှောက်ရမယ်လို့ဆိုလို့လားနော်ဟုတ်ပြီအဲ့တော့အဲ့ဒါနားလည်ပြီဆိုတော့အခုဖတ်ပြမယ်ဘုံဖတ်ပြမယ်ဘုံဖတ်ပြတဲ့ဥစ္စာကိုဘယ်လောက်နားလည်တယ်လဲဆိုတာသေသေးချာချာနားထောင်ကြည့်ကြပါ Man's position according to Buddhism is supreme. Man is his own master, and there is no higher being or power that sits in judgment over his destiny. One is one's own refuge. Who else could be the refuge? Said the Buddha. He admonished his disciples to be refuge to themselves, and never to seek refuge in or help from anybody else. He taught, encouraged, and stimulate each person to develop himself and to work out his own emancipation. For man has the power to liberate himself from all bondage through his own personal effort and intelligence. The Buddha says, you should do your work, for Tathagatas only teach the way. If the Buddha is to be called a savior at all, it is only in the sense that he discover and show the path to liberation, nibbana. But we must treat the path ourselves. Hello, ကျမ်းမာချမ်းသာကြပါစေ